ကျွန်တော်ကတော့ဒီနေ့ကတော့ကျွန်တော်ရဲ့ဒီအနီမေးရှင်းစုပေါင်းနှစ်ဆယ်ကျော်ကိုရောက်ရှိလာရတူဒါကတော့ညဉ့်ကျေးပါသူတက်ထားတဲ့အနီမေးရှင်းအမှုပညာနဲ့ဆေးပညာတွေကိုဘယ်လိုပေါင်းဆက်ဖန်နေမှာလဲကျမကတော့ဒီမှာအခုဆိုလို့ရှိရင်ညဉ့်ကျေးစင်းတဲ့ပြဿနာမျိုးတွေအရှိမဲ့နေအောင်ရောက်ရှိနေရဖြစ်ပါတယ်ဒီမွေးလည်းထဲမှာတော့ကျော်ပြီမေခွန်ကောင်းတဲ့တူကျော်ပြီရွက်ချယ်ရှိန
ပထမဆုံးမိကောမှာပေါ့နော်အဲပထမဆုံးမိကောမှာအဲမောင်လေးတက်ထားတဲ့အနုပညာနဲ့ပေါ့နော်အနီမေးရှင်းအနုပညာနဲ့ဒီဆေးပညာကိုပေါင်းစပ်မယ်ဆိုပြီးတော့အင်တာဗျူးတော်တော်များများပြောထားတာတွေ့ရလေအဲ့ဒီနှစ်ခုကိုမောင်လေးအနေနဲ့ဘယ်လိုများပေါင်းစပ်မလဲဆိုတာလေးလည်းပြပြပေးပါအနီမေးရှင်းအနတိတ်မှန်ပေါ့ဒီဘက်ကဟဲ့ ဒီအနုပညာလည်းဖြစ်တယ်ဒီဘက်ကအကျူကေးရှင်းလည်းပေါင်းနေဆိုတော့အကျူတိတ်မှန်တစ်ခုအနေနဲ့ပဲပြမယ်လို့ကျွန်တော်အမှအခင်ဗျအဲကတ်တုန်းဆရာအော်ဖီဂျေတာဖြစ်နေလို့မောင်လေးကဒီအနီမေးရှင်းကတ်တုန်းဆရာတယောက်ဖြစ်လာလားအဲဟုတ်တယ်ရှင်မောင်တော်ရှင်မပြောတတ်ဘူးเนาะဘာလို့လဲဒါဂျင်းကလည်းပိုင်လည်းပါမှာပေါ့เนาะမပေါ်လို့လည်းပြောလို့မရဘူးဟိုနောက်တစ်ခါကိုယ်နဲ့လည်းအမြင် ဆရာတွေ့ပဲပါလာလို့ရမှာဒီပေါ့နော်ဆက်လောက်ဖြစ်တာလည်းပါမယ်ညမကတ်တုန်းဆက်ကောင်နေတဲ့ကမောင်လေးရဲ့ဟီးရိုးကဘာဆက်ကောင်ဖြစ်မှာတင်လဲပြောပါကြောင်းလဲဘယ်သူလဲဆိုတော့တမိန်ပေါ်တဲ့ငယ်ကတည်းကတမိန်ပေါ်တဲ့တိတ်ကြတယ်ဘာတမိန်ပေါ်တဲ့ကလေကိုကလည်းပေါ်ချာရခုတွေလည်းငါပေါ်ပဲတကယ်ကလေမတည့်ရလို့လည်းမတည့်ရပါဘူးနော်တည့်ရလို့လည်းတည့်ကြပါဘူးနော်ဆိုတော့တမိန်ပေါ
animation ဆက်နှစ်သားတဲ့ animation ဆက်လုပ်လာတယ်လုပ်လာပြီးနောက်ပိုင်းဒီတက်ကတော့လဲဆက်မလုပ်ဖြစ်မလုပ်ဖြစ်ပေမဲ့အဲကိုယ်စိတ်ထဲမှာလေ မြန်မာနိုင်ငံရဲ့ပေါ့နော်ကိုစားပြုအမှတ်တရစိတ်ဟိုစေုပ်ကလေးစက်ကောင်လေးတခုဖန်တီးခွင့်ရမယ်ဆိုလို့ရှိရင်မောင်လေးနေနဲ့ဘယ်လိုပုံစံမျိုးလေးကိုဖန်တီးခြင်းလဲ။ဟိုကောမစ်လောကမှာဟိုတမိန်ပေါ်တွတ်ပြီးအာပူဇာအဲအဲ့လိုမျိုးလေးပေါ့နော်ဒီမှာပြောမှာဖယ်စက်ကောင်လေးနိုင်ငံခြားမှာပါဝါဖက်ကပေါ်ရင်ဂျာအဲအဲ့လိုမျိုးပေါ့နော်ရှိတယ်လို့ဒီမြန်မာနိုင်ငံရဲ့ animation လောကမှာမြန်မာနိုင်ငံကတ်တွန်းရုပ်ရှင်ဆိုတာနဲ့ဒီကောင်လေးပြေးမြင်ရမယ်ပေါ့နော်ဆိုတာမျိုးဒီဖြစ်လောက်တဲ့ကတ်တွန်းစက်ကောင်တရားထွင်းခြင်းနဲ့အခုလိုမျိုးပေါ့နော်အမားတို့ရဲ့မိကုန်းကားကိုဒီမှာဖြေးပေးရတဲ့အမားလေးကိုကျေးဇူးများကြီးတင်ပါတယ်။ကျေးဇူးတင်ပါတယ်။